အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုမှာကျွန်တော် YouTube ကနေဗီဒီယိုကြည့်ရခါကျရင်ကြော်ညာမတက်အောင်ဘယ် browser ကိုသုံးပြီးတော့ကြည့်လို့ရလဲဆိုတော့ကျွန်တော် share လုပ်ပြီးတော့ဖြစ်ပါတယ်ပုံမှန်အဖြစ်ကျွန်တော်တို့က YouTube ကြည့်ရင်ဒီမှာ YouTube application နဲ့ကြည့်တာများပါတော့အဲ့လို application နဲ့ကြည့်တဲ့ခါကျရင်ကျွန်တော်တို့ကကြော်ညာတွေတအားကိုတက်တာတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေ့ဗီဒီယိုမှာဒီ Brave browser ဆိုတဲ့ browser တစ်ခုသုံးပြီးတော့ဒီ Brave browser ထဲမှာ YouTube ဗီဒီယိုကြည့်တဲ့ခါကျရင်ကြော်ညာရေးလုံးဝမတက်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီ Brave browser လေးကိုကျွန်တော် install လုပ်မှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဒီ Play Store ကိုတွားလိုက်မယ်เนาะဒီမှာ Play Store icon လေးနေမယ်ပြီးလို့ရှိရင်အဲ့နေရာမှာကျွန်တော်ကဒီမှာ search မှာကျွန်တော် Brave ဆိုပြီးတော့ရလိုက်မယ်เนาะ BIV Brave ပေါ့เนาะပြီးရင်ကျွန်တော် search ကိုနေမယ်ပြီးရင်ဒီပေါ်မှာတွေ့ရတဲ့ဒီမှာ Brave Private Web Browser ဆိုတဲ့ဟာလေးကိုတွေ့မယ်အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်ပြီးပြီဆိုရင်ကျွန်တော်ကဒီမှာ install ကိုနှိပ်ပြီးတော့ကျွန်တော် install လုပ်လိုက်မယ်เนาะဒါဆိုရင်ကျွန်တော်က install လုပ်ပြီးပြီ install လုပ်ပြီးရင်ဒီကနေပြီးတော့ဒီမှာ open ကိုကျွန်တော်နှိပ်ပြီးတော့ဖွင့်လို့လည်းရတယ်เนาะဒါမှမဟုတ်ကျွန်တော်ကဒီ icon လေးကိုကျွန်တော်လာကြည့်လိုက်မယ်ဒီမှာချင်းသစ်ကောင်းပုံလေးနဲ့ icon လေးကိုကျွန်တော်ဒီမှာ Brave browser ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်မယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်ကဒီမှာ notification ကိုကျွန်တော်တို့ allow လုပ်လိုက်မယ်ပြီးဆိုကျွန်တော်ကဒီနေရာမှာလည်း not now လုပ်လိုက်မယ်ပြီး continue နေလိုက်မယ်ဒါဆိုရင်ကျွန်တော်တို့ကဒီ Brave browser လေးကိုရောက်သွားပြီเนาะအဲ့တော့ Brave browser မှာကျွန်တော်က YouTube ကြည့်ချင်တာဖြစ်တဲ့အတွက်ဒီအပေါ်မှာရှိရဲ့ search or type URL ဆိုတဲ့နေရာမှာကျွန်တော် YouTube ဒီ link ကိုကျွန်တော်နှိပ်လိုက်မယ်เนาะ youtube.com เนาะသူရဲ့ link ဒါဆိုရင်ကျွန်တော်တို့က YouTube ကိုတွေ့ပြီเนาะဒါဆို YouTube ရောက်သွားပြီအဲ့နေရာမှာကျွန်တော်တို့ကကြိုက်တဲ့ဗီဒီယိုကြည့်เนาะကြိုက်တဲ့ဗီဒီယိုကြည့်ကျွန်တော်တို့ကကြော်ညာလုံးဝမတက်ပဲနဲ့ YouTube ကိုကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ်တကယ်လို့အဲ့နေရာမှာကျွန်တော်တို့က YouTube အကောင့်တွေပါဝေချင်တယ်ဆိုလို့ရှိရင်လည်းဒီပေါ်ဒီ icon လေးနှိပ်ပြီးတော့အကောင့်ဝင်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ချင်ပါတယ်ခင်ဗျာ